ဒီနေ့တော့ဒီ Microsoft Word 2010ပေါ့နော် Microsoft Word 2010မှာဒီ Hyperlink เนาะ Hyperlink အသုံးပြုနည်းကိုเนาะလေ့ကျင့်ကြည့်ရအောင်အပိုင်း1တော့ပြောရတာကအပိုင်း1ပြီးသွားပြီဒါကအပိုင်း2ပေါ့နော်အပိုင်း2ပေါ့အပိုင်း2ဆိုရင်အပိုင်း1နဲ့တူတူပဲเนาะ machine မှာဆိုလို့နောက်တစ်ခေါက်ထားပြီးတော့လုပ်ပြတာเนาะ Hyperlink ဆိုတာကဒီမှာ Microsoft Word 2010မှာဒီမှာ home ရှိတယ်ဒီဘက်မှာ insert ရှိတယ်ဒီ insert ထဲမှာဒီမှာ Hyperlink ဆိုတာရှိတယ်เนาะဒီ links အကွက်မှာဒီမှာ Hyperlink ဆိုတာရှိတယ်เนาะနည်းနည်းချက်ပြမယ်ဒီမှာတွေ့ရနော် links အကွက်မှာ Hyperlink ဆိုတာရှိတယ်နောက်သူရဲ့ဘေးမှာ bookmark ဆိုတာရှိတယ်နောက်တစ်ခု cross reference ဆိုတာရှိတယ်ဒီသုံးကွက်ဒီတစ်ကွက်လေးပေါ့နော်ဒီ link ဆိုတဲ့အကွက်လေးကိုပဲကြည့်ထားပါနော်ဟုတ်ပြီအဲ့ဒီမှာပါလဲ Hyperlink ရဲ့အသုံးပြုနည်းလေးကိုဒီနေ့သင်ခန်းစာလေးလာကြည့်ရအောင် Hyperlink ကိုဘယ်လိုနေရာမှာသုံးလဲဘယ်လိုသုံးလို့အဆင်ပြေလဲဆိုတော့ဒီမှာပုံစံပြမယ်ဒီမှာဟုတ်ပြီခဏနေဦးကျန် Hyperlink ကိုဘယ်လိုသုံးလဲဆိုရင်เนาะသုံးလို့ဆိုရင်ဘယ်လိုအကျိုးကျေးဇူးတွေရလဲဆိုရင်ဒီမှာဒီကျမ်းကိုကြည့်လိုက်ဒါကเนาะတက္ကသိုလ်က PhD ကျမ်းပေါ့เนาะ PhD ကျမ်းเนาะဒီက PhD ကျမ်းဆိုတော့ဒီမှာမာတိကာရှိတယ်သူမှာလည်းမာတိကာရှိတယ်ဒီမာတိကာမှာအောက်မှာအချိုးတွေအများကြီးเนาะဒီမှာ chapter တွေခွဲထားတာလည်းအများကြီးပဲဒီမှာအချိုးတွေလည်းအများကြီးပဲเนาะ PhD ကျမ်းဆိုတော့တော်တော်ကြီးတယ်ပေါ့เนาะတော်တော်မာတိကာမှာလည်းအကြောင်းအရာတွေအများကြီးပဲဒါဆိုရင်ကိုကတရွက်ချေသွားရမှာလားเนาะတရွက်ချေသွားကြတယ်အဲ့ဒါတော့ကိုကြည့်ရှိတဲ့နေရာပေါ့เนาะအခန်း1ကိုကြည့်မလားအခန်း2ကိုကြည့်မလားเนาะဘယ်အချိုးကိုကြည့်ရှိတာလဲကိုကြည့်ရှိတဲ့နေရာတစ်ခုကို right click ထောက်ယူပဲเนาะမောက်ဗာလဲ control လေးဖိပြီးတော့တစ်ချက်နှိပ်လိုက်တာနဲ့ဒီမှာကြည့်တခါတည်းစာကိုထဲကိုရောက်သွားတယ်မာတိကာမှာရှိတဲ့အကြောင်းအရာတစ်ခုကိုနှိပ်လိုက်တာနဲ့စာကိုထဲကိုရောက်သွားတယ်เนาะအဲ့เนาะ list sheet အဲ့ဒါ Hyperlink အသုံးပြုထားလို့ဆိုရင်အဲ့လိုမျိုးဒီအလွယ်တကူသုံးလို့ရတာပေါ့เนาะအလွယ်တကူသုံးလို့ရတယ်ဥပမာနောက်တစ်ခုပြမယ်ဒီမှာchapter 1เนาะဒီမှာကြည့် chapter 1ဒီကျမ်းစာအုပ်ကတော်တော်ကြီးတယ်เนาะ chapter 1ကိုချက်တော့ကြည့်ရှိတယ်ဆိုလို့ဆိုရင်သူက chapter 1တော့သူကဘာမှပြောထားဘူး chapter 1ရဲ့အောက်မှာရှိတယ်เนาะဒီမှာ 1.1 เนาะဒါလေးကိုကကြည့်ရှိတယ်ဆိုရင်ဘာလုပ်ရမလဲဒီ keyboard ကနေ control နေပြီးတော့ mouse ကိုတစ်ချက်ထောက်လိုက်ရင်ဒီမှာเนาะ 1.1 ကိုရောက်သွားပြီဒီမှာအဲ့လိုမျိုးအလွယ်တကူကြည့်လို့ရတာပေါ့เนาะအလွယ်တကူကြည့်လို့ရတယ်တကယ်လို့ဒီ PDF file ကိုเนาะတကယ်လို့ဒီ Microsoft Word file ကို PDF ကိုပြောင်းမယ်ဆိုရင်เนาะ PDF ကိုပြောင်းမယ်ဆိုရင် control ကိုတော့နှိပ်စရာမလိုဘူးเนาะ control ကိုနှိပ်စရာမလိုဘူးဒီ PDF ဒီ file ကို PDF ကိုပြောင်းမယ်ဆိုရင် PDF เนาะ PDF ကိုပြောင်းမယ်ဆိုရင်ဒီcontrol ကို keyboard ကနေ control ကိုနှိပ်စရာမလိုဘူးဒီမှာဒီလိုမျိုးတစ်ချက်ထောက်လိုက်ရပြီဒီနော်ဒီအချိုးကိုတစ်ချက်ထောက်လိုက်ရပြီဒါက Microsoft Word ဖြစ်တယ် Microsoft Word ဖြစ်တဲ့အတွက် control နဲ့ဖိပြီးတော့ထောက်ရတယ်ပေါ့နော် mouse တစ်ချက်နှိပ်ရတယ်တကယ်လို့ PDF ကိုပြောင်းလဲမယ်ဆိုရင်အဲ့ဒီ PDF မှာတခါတည်းတစ်ချက်တည်းထောက်လိုက်ရုံပဲ control ကိုနှိပ်စရာမလိုဘူးเนาะဒါကြောင့်ဒီ Hyperlink ကိုအသုံးပြုတာကဒီကိုကြည့်ရှိတယ်ပေါ့နော်အမာတိကာမှာကိုကြည့်ရှိတဲ့အကြောင်းအရာတစ်ခုကိုအလွယ်တကူတွားကြည့်လို့ရတာပေါ့နော် body မှာအလွယ်တကူကြည့်လို့ရတယ် BA ကျမ်းတွေကတေးတဲ့အတွက်ကိစ္စမရှိဘူးဒါ MA ကျမ်းတွေ PhD ကျမ်းတွေဆိုရင်ဒီလိုမျိုးလောက်ထားတာကောင်းတာပေါ့နော်သူများတွေကြည့်တဲ့အခါမှာကိုကြည့်တဲ့အခါမှာသူများကိုပြတဲ့အခါမှာเนาะတခါလဲမာတိကာလေးကိုတစ်ချက်ထောက်လိုက်တာနဲ့ထောက်ဆိုရင်เนาะစာကိုထဲရောက်သွားပြီဒီမှာအဲ့လိုမျိုးလုပ်ဖို့အတွက်ဒီ Hyperlink ကိုအသုံးပြုတာပါเนาะဟုတ်ပြီဒါဆိုရင် Hyperlink ကိုလေ့ကြည့်ကြည့်အောင်เนาะပထမဆုံးကိုရဲ့ကျမ်းမှာမာတိကာရှိမယ်เนาะကိုရဲ့ကျမ်းမှာမာတိကာရှိမယ်မာတိကာပြီးတော့ဒီဘက်မှာဒါတော့เนาะစာကိုတွေရောက်သွားပြီเนาะကျမ်းစာเนาะစာသားတွေရောက်သွားပြီပထမဆုံးမာတိကာကိုသွားမယ်ဒီမှာအခန်း1เนาะဒါအခန်း1 body ပဲเนาะအခန်း1မာတိကာเนาะဒီအခန်း1နဲ့ပတ်သက်တာကိုကြည့်ရှင်တယ်အခန်း1ကို
ကြည့်ရှိတယ်ဆိုရင်ဒီမှာဒီအခန်းတစ်ကိုဒီလို select ပေးလိုက်နော် Hyperlink ကိုလောက်တော့မယ်ဆိုရင်ပထမဆိုသူတို့နာမည်တိကျပေးရတယ်နော် A ကလေးလိုနာမည်ပေးရတယ် A ကလေးလိုနာမည်ပေးရတယ်ဥပမာဒီမှာအခန်းတစ်ဒီအခန်းတစ်ကိုဒီလို select ပေးလိုက်မယ်ပြီးလို့ဆိုရင်အပေါ်မှာရှိတဲ့ Hyperlink ကိုနော် select ပေးလိုက်မယ်အပေါ်မှာရှိတဲ့ Hyperlink ကိုချက်ချင်းမနေရသေးဘူးသူက bookmark မှာနာမည်စီပေးရမယ်နော် bookmark မှာနာမည်စီပေးရမယ်အဲ့ bookmark ကိုထောက်မယ်ပြီးဒီမှာဗာရေးရမလဲသူကအခန်းတစ်ပေါ့နော်အခန်းတစ်ဆိုတော့ chapter 1ပေါ့မြန်မာလိုရေးလို့မရဘူးနော်အင်္ဂလိပ်လိုရေးရမယ် CHAPTER chapter 1ပေါ့နော်မာတိကာရမှာရှိတဲ့ chapter 1ပေါ့နော်မာတိကာဆိုတော့ဗာလဲ contact ပေါ့နော် contact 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 chapter 1ပြောမယ်ဆိုရင်မာတိကာမှာရှိတဲ့အခန်းတစ်ကိုပြောတာနော်သူ့နာမည်ပေးလိုက်တာနော်ဒီအခန်းတစ်ဆိုတဲ့ဟာကိုနာမည်ပေးလိုက်တာပြီးဒီမှာအကိုနေလိုက်မယ်နော်ဒီမှာ contact chapter 1မှာဒီလိုမျိုး space bar မချရဘူး space bar ချရဒီမှာအကအလိုမလို့ဘူးဒါတော့ space bar မချရဘူးပြီး add ကိုနေလိုက်မယ်ဟုတ်ပြီဒါဆိုရင်ဒီအခန်းတစ်ဆိုတဲ့မာတိကာမှာရှိတဲ့ဒီအခန်းတစ်ဆိုတဲ့စာအကြောင်းကိုနာမည်ပေးပြီးရင်ဒီစာကို body မှာရှိတဲ့အခန်းတစ်ကိုလည်းနာမည်ပေးရမယ်နော်သူ့ကိုလည်းနာမည်ပေးရမယ်နာမည်စေးသွေးရမယ်နော်အင်္ဂလိပ်လိုနာမည်စေးသွေးရမယ်ဟုတ်ပြီဒီမှာအခန်းတစ်နော်ဒီအခန်းတစ်ကိုလည်းနာမည်စေးသွေးရမယ်နာမည်စေးသွေးရမယ်ဆိုရင် select ပေးမယ်ခုနလိုပဲဟိုအပေါ်က bookmark မှာနာမည်စေးသွေးရမယ်ဆိုတော့ဒီမှာ bookmark ကိုနှိပ်ပြီးတော့ဒီမှာသွေးရမယ်သူလက် chapter 1ပဲဒါပေမဲ့သူကဗာလဲမာတိကာမဟုတ်ဘူးသူကဗာလဲ body ပဲရောက်သွားပြီနော်စာဖို့ပဲရောက်သွားပြီဆိုတော့ BOD ပဲနာမည်တော့ကိုကြက်တယ်လို့ပေးနော်ကိုမှန်ပြီးဖို့ပဲရေးကြည့်တယ်နော် body chapter 1လို့ပေးလိုက်မယ်ပြီး add ကိုနေလိုက်မယ်ဟုတ်ပြီနာမည်ပေးပြီးအရှိမလည်းနာမည်ပေးပြီးမာတိကာမှာလည်းနာမည်ပေးပြီး body မှာလည်းစာကိုမှာလည်းနာမည်ပေးပြီးဆိုတော့သူလစ်ချစ်ဖို့ပဲကြားတယ်လစ်ချစ်ဖို့ဆိုရင် Hyperlink ကိုအသုံးပြုရမယ်နော်ဒီ Hyperlink ကိုအသုံးပြုမယ်နော်ဒီမှာ Hyperlink ကိုအသုံးပြုမယ်ပဲရောက်သွားလဲနော်ဒီမှာနော် Hyperlink တယ်ဒီမှာ links မှာ Hyperlink ကိုအသုံးပြုမယ်ဟုတ်ပြီပထမဆုံးဒီအခန်းတစ်ဟာလေးကိုဒီအခန်းလေးဆိုတာလေးကိုဒီလို select ပေးမယ် select ပေးပြီးဆိုရင်ဒီမှာ bookmark ကိုမရွေးတော့ဘူး Hyperlink ကိုရွေးမယ်နော် Hyperlink ကိုရွေးမယ်ပြီးရင် link to အောက်မှာတစ်ခုနှစ်ခုသုံးခုလေးခုရှိတယ်နော်နံပါတ်နှစ်ခုမြောက် place in this document နော် place in this document လေးကိုနှိပ်လိုက်မယ်ဆိုတော့ဒီမှာကနာမည်ဟိုပထမတစ်ခါတော့လောက်ထားလို့ဒီလိုနာမည်ပေါ်နေတာနော်ဒီလိုနာမည်ပေါ်နေတာအဲ့ဒါလည်းမဟုတ်ပါဘူးเนาะခုနနာမည်ပေါ့နော်ခုနနာမည်လေးစီးသွေးထားတာကိုဒီမှာပေါ်ထားတာเนาะဒီမှာပေါ်လာပြီခုနနာမည်ပေးထားတဲ့ဟာတွေလေဒါတွေက body chapter 1ရဲ့ chapter 1ရဲ့ခုန bookmark မှာနာမည်ပေးထားလို့ဒီမှာအဲ့လိုပေါ်တာเนาะ bookmark မှာနာမည်မပေးထားဘူးဆိုရင်ဒီလိုလာမပေါ်ဘူးဟုတ်ပြီအခုကိုကဒီ body မှာရှိတဲ့ chapter 1ကိုနှိပ်လိုက်တာနဲ့เนาะ body chapter 1เนาะလောဆယ်တော့လဲ select ပေးထားတာ body chapter 1เนาะဒါ body chapter 1ကိုပြောတာ body chapter 1ကိုနှိပ်လိုက်တာနဲ့ဒီမာတိကာမှာရှိတဲ့ chapter 1ကိုပြသွားမယ်တနည်းအားဖြင့်ဆိုရင်မာတိကာကိုပြသွားမယ်เนาะမာတိကာကိုပြရောက်မယ်ဒါဆိုရင်မာတိကာမှာရှိတဲ့အခန်းတစ်ကဒီမှာ contact chapter 1เนาะဒါဆိုရင်သူ့ကိုရွေးရမယ်ဟုတ်ပြီเนาะဒီ body chapter 1ကိုရောက်တော့ရွေးလိုက်တာနဲ့မာတိကာ chapter 1ကိုเนาะပြရောက်မယ်เนาะအဲ့လိုအထိပ္ပယ်နဲ့ဒါကြောင့်ဒီမှာ body chapter 1ကိုမရွေးရဘူးဒီမှာတော့ contact chapter 1ကိုရွေးရတယ်เนาะဟုတ်ပြီ contact chapter 1ကိုရွေးမယ်ပြီး okay ကိုနှိပ်လိုက်မယ်ဟုတ်ပြီဒီမှာပြသွားပြီเนาะပြသွားပြီဆိုရင်ဒါအောင်မြင်သွားပြီเนาะမရွေးသူ့ကိုထောက်လိုက်မယ်ဆိုရင်မှာ control နဲ့တွဲနေပြီပါတဲ့ control လေးဖိပြီးတော့တစ်ချက်ထောက်လိုက်ဒီမှာမာတိကာရောက်သွားပြီတဲ့လားအဲ့လိုပြောတာအခုဒီမာတိကာမှာရှိတဲ့အခန်းတစ်ကိုနှိပ်လိုက်ရင်လည်းအမှ body ကိုရောက်ရမယ်ဒါပေမဲ့ဒီမှာ list မချရသေးလို့သူ့လည်း list ချမယ်နော်ဒီမာတိကာမှာရှိတဲ့အခန်းတစ်ကိုဒီလို select ပေးမယ်မာတိကာမှာရှိတဲ့အခန်းတစ်ကို select ပေးပြီးတော့ဒီမှာ Hyperlink ကိုနှိပ်မယ်
နော်ဒီမှာ play in this ထောက်ကူမကိုရွေးမယ်နော်သူထောက်ကူမကိုရွေးမယ်ဆိုတော့အခု select ပေးထားတာကမာတိကာမှာရှိတဲ့အခါ1နော် content chapter 1ကိုပြောတာလောလောဆယ် select ပေးထားတာဒါကို select ပေးထားတာနော် content chapter 1ကိုပြောတာနော်ဆိုလိုတာကအခုဒီမှာဒီ chapter 1ကိုနှိပ်လိုက်တာနဲ့ဒီ body chapter 1ကိုရောက်ရှိတဲ့အတွက်ဒီမှာ body chapter 1ကိုရွေးပေးဒီမှာနော်ဒီဘက်မှာ body chapter 1ကိုရွေးပေး body chapter 1ရွေးမယ်ပြီးokay ဒါဆိုသူလည်းပြသွားပြီနော်စလို့ပြသွားဆိုရင်အစီပြေသွားပြီဟုတ်ပြီ control နှိပ်ပြီးတော့မောက်လေးထောက်ကြည့်လိုက်မယ်တောက်နော်ဒီမှာကြည့်အခါ1ကိုရောက်သွားပြီမာတိကာကိုပြသွားချေတယ်ဆိုရင်လည်း control လေးဖိပြီးတော့တစ်ချက်ထောက်လိုက်ရင်မာတိကာပြရောက်သွားပြီနော်အဲ့လိုပေါ့အခန်းနေလည်းအဲ့လိုပဲအခန်း3လည်းအဲ့လိုပဲလွတ်လို့ရတယ်နော်ဒီမှာရှိတဲ့အချိုးလေးတွေမှာလည်းလွတ်လို့ရတယ်နော်ဥပမာဒီအချိုးလေးတွေမှာဥပမာတစ်ခုလုပ်ကြည့်မယ်ဆိုရင်ဥပမာဒီမှာနော်ခိုးတကနိကေအသေးပဲခိုးတကနိကေအသေးပဲကို select ပေးလိုက်မယ်နော် 1.3 ပေါ့နော်သူ့တော့ 1.3 ခိုးတကနိကေအသေးပဲကို select ပေးမယ်ဒါပေမဲ့သူ့ကိုနာမည်သွေးရမယ်ဆိုရင်ဘုံမောင်းကနာမည်သွေးမယ်သူ့ကြတော့ဗာလဲ 1.3 လို့ပဲပေးလိုက်မယ်နော် 1.3 content ပေါ့နော် content 1.3 မာတိကာမှာရှိတဲ့ 1.3 ဒီမှာ 1.3 လို့ရဲလို့မရဘူးเนาะဒီမှာ point လေးပါနေလို့ပါ 13 point ကိုဘယ်လိုရမလဲ1 point ကို b လို့ကိုစားတစ်ချက်ပြလိုက်မယ်เนาะကိုစားပြလိုက်မယ်เนาะ 1.3 เนาะကိုတက် 1.3 ကိုလို့ဒီမှာနာမည်မှတ်ထားပြီးအကိုနေမယ်ဒါဆိုရင်ဒီခိုးတကနိကေဆိုတဲ့ဟာကဟိုနာမည်စေးသွေးပြီးပြီးတော့ body သွားမယ်เนาะ body သွားမယ်ဆိုဒီလိုသွားရကြတယ်เนาะအခါတည်းတစ်ခါတည်းသွားလိုက်မယ် control နေပြီးတော့အခါတည်းကိုနေလိုက်ရင်ခဏလေးနဲ့ရောက်ပါတယ်เนาะခိုးတကနိကေအသေးပဲဒီမှာเนาะ 1.3 ကိုသူ့ကိုလည်းဒီမှာ select ပေးလိုက်မယ် select ပေးမယ်ပုံမှန်မှာစေးသွေးမယ်သူက body 1.3 ဆိုတော့သူကတော့ body 1.3 ပေါ့နော်ခုနဟာကကိုတက် 1.3 သူကတော့ body 1.3 နည်းနည်းကွဲသွားပါနော်ပြီးကိုနေလိုက်မယ်ဟုတ်ပြီသူ့လည်းနာမည်စေးသွေးပြီးသွားပြီနော်နာမည်စေးသွေးပြီးသွားပြီဆိုရင်ဟုတ်ပြီ select ပြီးတော့ Hyperlink ကိုနှိပ်မယ် Hyperlink ကိုနှိပ်မယ်ဒီမှာ body 1.3 ကိုနှိပ်လိုက်တာနဲ့ကိုတက်ဆိုတဲ့မာတိကာ 1.3 ကိုရောက်ချေတာဖြစ်တဲ့အတွက်ဒီမှာကိုတက် 1.3 ကိုရွေးမယ် 1.3 ကိုရွေးမယ်เนาะပြီးကိုနှိပ်မယ်ဒီမှာစလိုကပြသွားပြီဆိုရင်အစစ်ပြေသွားပြီเนาะဒါဆိုမာတိကာကိုစာတရွေ့ရှိသွားစရာမလိုတော့ဘူး control လေးနှိပ်ပြီးတော့ဒီမှာတစ်ချက်ထောက်လိုက်ရင်မာတိကာရောက်သွားပြီเนาะဒီမှာကန်ဆာကအစားဒီ 1.3 ကိုရောက်နေတယ်เนาะဒီမှာပြီးဒီက 1.3 မာတိကာမှာရှိတဲ့ 1.3 ကိုလည်း select ပေးမယ် Hyperlink ကိုနှိပ်မယ်သူ့ကိုနှိပ်လိုက်တာနဲ့ဘယ်နေရာကိုရောက်ချင်လဲဆိုရင် body 1.3 ကိုရောက်ချင်တာเนาะ body 1.3 ကိုရောက်ချင်တာဖြစ်တဲ့အတွက် body 1.3 ကိုရွေးမယ်ပြီး okay နှိပ်မယ်ဒီမှာစလို့ပြသွားပြီဆိုရင် control လေးနှိပ်ပြီးတော့တစ်ချက်ထောက်လိုက်ရင် body 1.3 ကိုရောက်သွားပြီเนาะမှန်ကြည့်เนาะတခြားဟာတွေလည်းလွတ်လို့ရတယ်ဒါကတော့နမူနာလေးပါပဲเนาะ body ဒီမှာခိုးတကနိကေဆိုတဲ့ 1.3 ကို control ဖိပြီးတော့နှိပ်လိုက်ရင်မာတိကာမှာရှိတဲ့ 1.3 ကိုပြရောက်ပြီမာတိကာမှာရှိတဲ့ 1.3 ကို control နှိပ်ပြီးတော့ထောက်လိုက်ရင် body 1.3 ကိုရောက်သွားပြီเนาะဒီလိုမျိုးအလွယ်တကူပေါ့နော်အလွယ်တကူကြည့်လို့ရအောင်ဆိုပြီးတော့ဒီ Hyperlink ကိုအသုံးပြုတာပေါ့နော် P ကြားရကိစ္စမရှိဘူးဆိုပေမဲ့ PhD ကြားရင် MA ကြားရင်ဆိုတာကတော်တော်ကြီးမားတဲ့ကြားနေကြတော့ဒါလေးတွေလောက်ထားတာပို့ပြီးတော့အဆင်ပြေတယ်เนาะဟုတ်ပြီပြီးလို့ဆိုရင်ဘာလို့ရမလဲဆို PDF เนาะ PDF ကိုစစ်မယ်ဒီလေးလောက်ထားတဲ့ဟာတွေက PDF ထိအသုံးပြုလို့ရတယ်เนาะအဲ့ဒါကြောင့် PDF ကို PDF နဲ့တင်မယ် PDS ပေါ့နော် PDF နဲ့တင်မယ်ဘာထူးမယ်ဆိုတော့ချက်ပြမယ်လေ PDF နော် PDF နဲ့တင်မယ်ဟုတ်ပြီအဲ့ဒီနော်တစ်ချက်တင်မယ် PDF file နော် PDF file နဲ့တင်မယ်ဘယ်လိုထူးမလဲဆိုတာတစ်ချက်စောင့်ကြည့်ပေါ့နော်
PDF ဖယ်နဲ့သိမ်းတာကဘယ်လိုထူးလဲဆိုရင်ဒီ Microsoft Word ဖယ်ကြတော့ control နဲ့ control ကိုဖိပြီးတော့ mouse ကိုတစ်ချက်ထောက်မှသွားတာเนาะဒီ PDF မှာဆိုရင် PDF ကိုသိမ်းလိုက်တဲ့အတွက်ဒီ control ကိုဖိစရာမလိုဘူး mouse လေးနဲ့တစ်ချက်ထောက်လိုက်ရပြီเนาะဟုတ်ပြီခဏလေးနည်းနည်းလေးတိခါပါဒါလေးတွေအဲ့တော့နည်းနည်း10မိနစ်နဲ့လှုပ်လို့မရလို့သာเนาะနည်းနည်းလေးပေါ့မသိသေးတဲ့လူတွေအတွက်ပေါ့နည်းနည်းတော့မိနစ်ရောနည်းနည်းများတယ်ဒီမှာ PDF file ကိုတင်လိုက်တဲ့အခါမှာဆိုရင်ဒီမှာခုန Hyperlink လောက်ထားတဲ့အခါ1ခေါ်တကနေကအတိပဲသူ့ကိုထောင်းလိုက်တာနဲ့ဒီမှာလက်ညှိုးလေးချက်ချင်းပေါ်တယ်เนาะkeyboard ကနေ control နှိပ်စရာမလိုတော့ဘူးเนาะဟိုမှာကြည့်သူ့ကိုထောင်းလိုက်တာနဲ့အယောပြောင်းသွားတယ်လက်ညှိုးလေးချက်ချင်းပေါ်တယ်ကောက်ပြီးတော့နှိပ်လိုက်ရင်တခါတည်းအထက်ကိုရောက်သွားပြီเนาะစာကုတ်ထဲကိုရောက်သွားပြီဒီမှာလည်းအခါတစ်ကိုနှိပ်လိုက်တာနဲ့ဒီမှာတိကကိုရောက်သွားပြီဒီမှာခေါ်တကနေကိုနှိပ်လိုက်တာနဲ့ခေါ်တကနေဆိုတဲ့ဟာကိုဖတ်ချတဲ့ဟာကိုရောက် body ကိုရောက်သွားပြီအဲ့ဒါလေးပြန်နှိပ်လိုက်เนาะမာတိကကိုပြန်ရောက်သွားပြီเนาะတခြားဟာတော့မလို့ရသေးလို့နှိပ်လို့မရအောင်เนาะဒီမှာကိုလောက်ထားတဲ့ဟာတွေပဲနှိပ်လို့ရမယ်ဒီမှာဒါကတော့ Hyperlink ပေါ့နော် Hyperlink ကိုအသုံးပြုတဲ့နည်းလေးပါနော်အားလုံးအဆင်ပြေကြပါစေ